Subscribe channel ku like and subscribe lo phuk me ne au no. Project nya a lo me mingla wa Star channel ne nak ka tadin ni ko tin set pe ba raw me. U thong tadin de pauk ka raw စစ်ပွဲတွေရုတ်သိမ်းဖို့ပိုယဟန်မင်းကြီးတိုက်တွန်းတဲ့စစ်ဝေးတဲ့မှာစစ်ပွဲတွေကပြစ်ဆုံးပံကိုယ်တာမဟုတ်ပဲအနာဂတ်ကိုလည်းဖျက်ဆီးပစ်တာကြောင့်စစ်ပွဲတွေရုတ်သိမ်းပေးဖို့အတွက်ပိုယဟန်မင်းကြီးဖရန်စစ်ကလူမှုအတိုင်းအဝန်းကိုမတ်လ30ရက်ကဗာတီကန်နန်းတော်ကတစင်တိုက်တွန်းလိုက်ပါတယ်စစ်ပွဲတွေကလူသားရဲ့ရှင်သန်မှုဘဝအနေအထားကိုပုံမစိုးဝါးလာစေရာကြောင့်လက်နက်တန်တွေတိတ်ဆိတ်ထားကြဖို့နဲ့ငင်းချင်းအေးစီကိုအလေးအနက်စူးစမ်းရှောက်လန်းကြဖို့ပိုယဟန်မင်းကြီးကတိုက်တွန်းပြောကြားထားတာပါယူကရိန်းကိုရုရှားကျူးကျော်နေတဲ့မှာစစ်ပွဲတွေရပ်တန့်ဖို့အတွက်ပိုယဟန်မင်းကြီးကအခုလိုတိုက်တွန်းပြောကြားခဲ့တာဖြစ်ပြီးလူသားအချင်းချင်းကိုယ်တိုင်ပျက်စီးစေတဲ့အန္တရာယ်မကြောက်ရမီစစ်ပွဲတွေကိုလူသားမျိုးနွယ်ရဲ့တမိုင်းတစ်လျှောက်ပျောက်ွယ်သွားတဲ့အထိလှုပ်ဆောင်အောင်မှာဖြစ်တယ်လို့တိုက်တွန်းထားပါတယ်စစ်ပွဲတွေကအနာဂတ်ကိုဖျက်ဆီးပစ်တဲ့အပြင်အပြစ်မဲ့လူတို့ကိုစိတ်ထင်ရရစေကြောင်းစစ်ပွဲရဲ့ရဆက်မှုကြောင့်လူသားချင်းမဖြစ်သင့်တဲ့တည်ကျေပျက်စီးမှုတွေအထိဖြစ်လာကြောင်းပိုယဟန်မင်းကြီးကပြောကြားထားပြီးရောရင်းပြောကြားချက်ထွက်ပေါ်လာပြီးတဲ့နောက်ယူကရိန်းသမ္မတဇာလန်စကီးကပိုယဟန်မင်းကြီးကိုကီယက်မြို့ကိုလာရောက်ဖို့ဖိတ်ခေါ်ထားတယ်လို့သတင်းရရှိပါတယ်ရှီမင်းအတွက်ဒေါ်လာ1,900ကျော်အကူအညီပေးဖို့ကုလသမဂ္ဂတောင်းဆိုရေးဆိုတဲ့သတင်းမှာရှိမေမလရှိကေဇိအကူအညီတွေကိုဆက်လက်ထိန်းသိမ်းထားနိုင်ဖို့အတွက်လာမယ့်6လတာအတွင်းအမေရိကန်ဒေါ်လာ865သန်းအကူအညီပေးဖို့လိုကြောင်းကုလသမဂ္ဂရဲ့ကမ္ဘာစားနယ်ရိက္ခအစီအစဉ် WFP ကတောင်းဆိုလိုက်ပါတယ်။ရှိမေရဲ့ငမ်းမှုမှုအခြေအနေကစံချိန်တွေမြင့်မားနေပြီးလူပေါင်း13သန်းကိုစားနယ်ရိက္ခအကူအညီထောက်ပံ့နေရခြင်းဖြစ်ကြောင်းကမ္ဘာစားနယ်ရိက္ခအေဂျင်စီက Twitter လုံမှုကွေရကတစဉ်ပြောကြားထားပါတယ်။ကုလသမဂ္ဂလူသားချင်းစာနာထောက်ထားမှုဆိုင်ရာညီနိုင်ရေးဌာနကလည်းရီမေမာလူသားကယ်ဆယ်ရေးလုပ်ငန်းတွေအတွက်ရမုံငွေပြည့်လတ်မှုကြောင့်နိုင်ငံတွင်မှရှိရလူ17သန်းကငမှုခေါင်းပေါင်းမှုနီးကပ်လာမယ်လို့ပြီးခဲ့လကသတိပေးထားပါတယ်။ဟူတီတပုံတွေကမြို့တော်စာနာအပါအဝင်နိုင်ငံအများပြားကို2014ခုနှစ်ထဲကစတင်သိမ်းပိုက်လိုက်ပြီးထိုအချိန်မှစ၍ရီမေနိုင်ငံတဝန်းအကြမ်းဖက်မှုတွေနဲ့မတည်ငြိမ်မှုတွေပြင်းထန်လာတာဖြစ်ပါရှင့်။ဆက်လက်ပြီးတော့ကလေးရှိရတရုတ်မိသားစုတွေဝင်ငွေခွန်ရှော့ချဖို့စီစဉ်နေစိုးရဲတဲ့မှာတရုတ်နိုင်ငံမှာ3ယောက်ကလေးငယ်ရှိတဲ့မိသားစုဝင်တွေကိုဝင်ငွေခွန်ပေးဆောင်မှုရှော့ချလိုက်ကြောင်းအစိုးရတာဝန်ရှိသူတွေကမတ်လ30ရက်မှာထုတ်ပြန်လိုက်ပါတယ်။လာမယ့်2023ခုနှစ်ဇန်နဝါရီ1ရက်ကစပြီးတော့3ယောက်ကလေးငယ်ရှိတဲ့မိသားစုတွေအနေနဲ့ဝင်ငွေခွန်ပေးဆောင်မှုကိုတစ်လခုအရွယ်1000အထိရှော့ချမှာဖြစ်ပါတယ်။ရှင်းဝါရာပြောင်းလဲမှုကတရုတ်နိုင်ငံအတွင်းမှာကြာစင်းလာတဲ့ကလေးမွေးဖွားနှုံးကိုတုံ့ပြန်လိုတဲ့အရွယ်ချက်ဖြစ်ပြီးလူဦးရေတိုးတက်မှုကိုထိန်းသိမ်းလိုတဲ့အရွယ်ချက်ဖြစ်ကထုံမွားတွေကိုပြီးခဲ့တဲ့နှစ်ဇူလိုင်မှာစတင်အတည်ပြုခဲ့တာဖြစ်ပါတယ်။ပြီးခဲ့တဲ့2021ခုနှစ်မှာတရုတ်နိုင်ငံရဲ့ကလေးမွေးဖွားမှုနှုံးကစနေတင်ကြာစင်းခဲ့ပြီးတရုတ်အစိုးရက2016ခုနှစ်မှာတရိန်တန်ကိုကလေး2ယောက်နှုံး2021ခုနှစ်မှာတိန်တန်ကိုကလေး3ယောက်တို့မူအားရချင်းသုံးခဲ့ပေမဲ့ကလေးမွေးဖွားမှုနှုံးတွေကတော့စတိုက်ကြဆင်းလာတာပါတချိန်ထဲမှာပဲတရုတ်နိုင်ငံကအသက်ကြီးလာတဲ့လူဦးရေတွေမြင့်တက်လာခြင်းနဲ့ရင်ဆိုင်နေရပြီးအသက်60ကျော်ရှိတဲ့လူဦးရေက2020ပြည့်နှစ် 2021 ခုနှစ်အတွင်း3,000အထိမြင့်တက်လာတယ်လို့သတင်းရရှိပါတယ်နောက်ဆုံးနိုင်ငံတကာသတင်းတစ်ပုဒ်ကတော့နိုင်ဂျီးရီးယားခီးတဲ့တင်ယထဖောက်ခွဲခံရ9ဦးသေဆုံးတဲ့ဆိုးဝဲသတင်းမှာနိုင်ဂျီးရီးယားနိုင်ငံအမြောက်ပိုင်းမှာရှိတဲ့ကာဒူနာမြို့မှာတနက်ဖြစ်ခန့်မှုတွေဖြစ်ပွားပြီးတော့ရထားတစ်စီးဖောက်ခွဲခံရခြင်းကြောင့်လူ9ဦးထက်မနည်းသေဆုံးကအများစုတွေကပျောက်ဆုံးနေဆဲဖြစ်ကြောင်းဒေသမီဒီယာတွေကမတ်လ30ရက်မှာထုတ်ပြန်ပါတယ်မြို့ရအပူချောင်းကနေကာဒူနာမြို့စီကိုဦးတည်ခုံမောင်းလာတဲ့ခရီးသည်တွေရထားကိုမတ်လ29ရက်ညမှတပြားတွေကတိုက်ခိုက်ခဲ့ရဖြစ်ပြီးရှင်ဖြစ်ရဖြစ်ပွားပြီးချိန်မှာနိုင်ဂျီးရီးယားအထက်ကော်ပိုရေးရှင်းကအဘူဂျာကာရူနာအထက်လန်တလျှောက်အထားပြေးဆဲမှုကိုရာရဲဆိုင်းလိုက်တယ်လို့သတင်းရရှိပါတယ်။တနက်သမားတွေကရထားကိုပြက်ခတ်ချိန်မှာရထားပေါ်မှာရှိတဲ့လူသား2ဦးနဲ့
လုံချုံရဲ့အဖွဲ့ဝင်၅ဦးသေဆုံးသွားကြောင်းယူတာစီခီးတဲ့တွေကပြောပါရယ်အာဖရိကရဲ့လူဦးရေအများဆုံးနိုင်ငံတစ်ခုဖြစ်တဲ့နိုင်ဂျီးရီးယားမှာလုံချုံရဲ့အနေအထားရဲ့ဆိုးဝါးလျက်ရှိကပြီးခဲ့တဲ့ရက်အနည်းငယ်ကလည်းကာရူနာမြို့မှာရှိတဲ့လေဆိပ်ကိုတနင်္သမားတွေကပြစ်မှတ်ထားတိုက်ခိုက်ခဲ့ပါရယ်နိုင်ဂျီးရီးယားမှာတိုက်ခိုက်မှုတွေပြုလုပ်နေတဲ့တနင်္သမားတွေအနေနဲ့တိုက်ခိုက်မှုတွေပြီးဆုံးမှာကဝန်ခံပြောကြားလေးရှိပေမဲ့ယခုတိုက်ခိုက်မှုအတွက်ဘယ်အုပ်စုရဲ့လက်ချက်ဖြစ်တာကိုတော့ထုတ်ဖော်ပြောကြားချက်မရှိသေးဘူးလို့သတင်းရရှိပါရရှင်။ဟုတ်ကဲ့ပါရှင်။အခုတင်ဆက်ပေးခဲ့တာကတော့ Star Channel ရဲ့နိုင်ငံတကာသတင်းအစီအစဉ်ပဲဖြစ်ပါတယ်။ကြည့်ရှုအားပေးကြတဲ့ပရိသတ်များအားလုံးကိုလည်းကျေးဇူးတင်ပါတယ်ရှင်။